အခုဖတ်ပြမယ့်အကြောင်းအရာလေးကတော့လူကိုပြက်တည်ရှိစေသောအရာများဆိုတဲ့ဆရာဒေါက်တာဖြိုးတီဟာရေးသားတဲ့ဆောင်းပါးပဲဖြစ်ပါတယ် Like and Subscribe လေးနှိပ်ပေးခြင်းဖြင့်အကူအညီပေးပေးခဲ့ကြပါဦးလူကိုပြက်တည်ရှိစေသောအရာများသီရိဆိုတဲ့နာမည်ဟောမြမမင်းကလေးတွေမဲ့လေးရှိကြတယ်ပြက်တည်ရှိတယ်လို့အဓိပ္ပာယ်ရတယ်ပေါ့များသောအားဖြင့်လဲအမျိုးသမီးတွေကိုမှသုံးနှုန်းလေးရှိပြီးအမျိုးသားတယောက်ကိုပြက်တည်ရှိလိုက်တာလို့ပြောတာတော့တော်ရှားတယ်တန်ကားတော့မဟုတ်ခဲ့ရင်ပေါ့သို့တော့ပြက်တည်ရှိတယ်ဆိုတာလူတိုင်းကျိုးစားလွင့်ရတဲ့ကိစ္စဖြစ်ပါတယ်။ဒါဖြင့်ဘေးရာတွေကလူကိုကြက်တည်ရှိစေပါသလဲ။ပုံမှန်တွင်ပြင်ရအဓိကပြောကြတာများတယ်။မှန်တဲ့လောက်လဲမှန်ပါတယ်။ရုပ်ရည်ချုံမိုးပြေပြစ်တယ်။လာလာပပဝစ်စားထားတယ်။အသားရည်လာတယ်။ဒါဆိုကြက်တည်ရှိတယ်လို့မြင်ကြတယ်။ရုပ်ဆင်းအင်္ဂါဆိုတာကတော့ပြင်လွှဲရတဲ့ကိစ္စမဟုတ်ဘူးသို့တော့ကိုယ့်ရဲ့အသွင်ပြင်ကိုတက်လောင်ကြည့်ကောင်းလောင်အောင်တော့လုပ်လို့ရတယ်ကျမရင်းနဲ့ညညွတ်တဲ့လူနေမှုပုံစံတကူရဲ့တန်ရှင်းရဲ့တင့်တင့်လျှောက်ပတ်စွာဝစ်စားဆင်ရင်ချင်ကိုခန္ဓာအချိုးစားကိုထိမ့်သိမ့်ချင်တကူရဲ့တာနာမှုပြုံးပြုံးရွှင်ရွှင်ရှိချင်ပိုရွှေချင်အကောင်းမြင်ချင်အပြိုးဆိုအနေတိုင်းအသွားလာရင်ကျဲတိမ်မွေခြင်းစရာတွေဟာလူကိုပိုကြည်ကောင်းလာစေတဲ့အရာတွေဖြစ်တယ်။အဲဒီလိုပြင်ပကအလှတရားထက်ပိုပြီးစိတ်တည်ရှိစေတာကတော့အတွင်းနှင်းကစိတ်နေစိတ်ထားပဲဖြစ်တယ်။စိတ်ကောင်းရှိဖို့ကပထမလို့မဟာကဏ္ဍယုံဇေယျတော်အရှင်သန္တကပြုဝင်သားကပြောခဲ့ဘူးတဲ့။ဒါဖြင့်စေကောင်းဆိုတာပါလေလူတွေပေါ်မယုံမာတပုဂုဏ်ကြီးတတ်တဲ့လူတန်းနဲ့ပေးကန်းနဲ့ဒါဆိုစေကောင်းရှိတယ်လို့ခေါ်နိုင်ပြီလားမခေါ်နိုင်သေးဘူးစိတ်မှာအငြိအကြေးတွေတက်နိုင်သမျှကင်းစင်နေမှစေကောင်းရှိတယ်လို့ခေါ်နိုင်တာဖြစ်ပါတယ်ဘာအငြိအကြေးတွေလဲဆိုတော့လောကျန်တမန်မှုအမျက်သောတာမနာလိုမြည်စရာမှန်မှန်တော့စိတ်ပြန့်လွင့်ခြင်း၊နောင်တရခြင်း၊တွေးပူခြင်း၊လေးလံထိုင်မိုင်းခြင်း၊မဟုတ်တာလုပ်ရမှမရှက်ခြင်း၊မကြောက်ခြင်းစတာတွေဖြစ်ပါတယ်။ဒါတွေကင်းစင်နေမှစိတ်ဟာတန်ရှင်းနေတယ်လို့ခေါ်တယ်။အဲ့ဒီလိုလူကမှစိတ်ကောင်းရှိတယ်လို့သတ်မှတ်နိုင်တယ်။တခုတတိပြုဖို့လိုတာကတော့တန်ရှင်းရလုပ်တယ်ဆိုတာ event မဟုတ်ဘူး process ဖြစ်တယ်။ဆိုလိုတာကတကြိမ်တစ်ခါနဲ့လုံးရမှာမဟုတ်ဘူးမသေးမချင်းတောက်လျှောက်လောက်သွားရမှာမျိုးခန္ဓာကိုယ်တန်ရှင်းဆိုတာလဲဒီလိုပဲလေမနေ့ကလဲရေချိုးရတယ်ဒီနေ့လဲချိုးရတယ်မနက်ဖြန်လဲချိုးရမယ်မနေ့ကချိုးပြပြမို့လို့ထက်ချိုးစရာမလိုတော့ဘူးမဟုတ်ဘူးအမြဲချိုးနေရမှာဖြစ်တယ်တကယ်မချိုးပဲနေလိုက်တာနဲ့ပြန်ညစ်ပတ်သွားမှာပဲစိတ်ကလဲဒီလိုပဲအမြဲမပြတ်စ조사နေရမှာပါတတိလေးထားပြီးစင်ကျင်နေရမှာဖြစ်ပါတယ်အဲ့ဒီလိုစိတ်ကအငြိအကြေးတွေတန်ရှင်းနေမယ်မေတ္တာဂရုဏာမုဒိတာနဲ့ကိုချင်းစာတရားတွေများများရှိလာလေဆိုမှလုံတဲ့လုံရက်တွေကမှန်လာမယ်ကိုချင်းသီလစောင့်ထိန်နိုင်လာမယ်အရှင်းဆုံးပြောရရင်လုံတဲ့နာကိုလုံချင်းနဲ့မလုံတဲ့နာကိုရှောင်ကျင်ခြင်းပေါ့ငါးပါးသီလတဲ့မကားတော့ပဲကိုယ်အသက်မဝမ်းကြောင်းအလုတ်ကိုကျင်းဝင်းရှိရှိရိုးရိုးသားသားနဲ့လှုပ်ဆောင်တာနိုင်ငံသားတယောက်အနေနဲ့တာဝန်ကျေတာလိုအပ်နေသူတွေစီဖြူတန်းမျှဝေတာစတာတွေပါလှုပ်ဖြစ်လာမယ် inside out လို့ခေါ်တယ်အတွင်းထဲကနေမှအပြင်ကိုထွက်လာတာကိုယ်စိတ်ထဲမှာမေတ္တာဂရုဏာမုဒိတာနဲ့ကိုချင်းစာတရားတွေပြောထောင်ထားတယ်အဲ့ဒါတွေကိုအခြေခံပြီးမှလို့ရကောင်းတယ်ဖြစ်လာတယ်။အဲ့ဒါမျိုးကပိုးခိုင်ပါတယ်။နောင်ဘဝကောင်းစားရင်မလုံးဖို့ခြေခံပြီးလုံတဲ့လို့ရတွေကြောင့်အခြေမခိုင်ဘူး။အများအတွက်
ကျိုးမရှိတဲ့အပြင်တခါတလေမှအနှောင့်ယှက်တောင်းဖြစ်စေသေးတယ်စိတ်ကောင်းမွေးဖို့လိုတယ်ဒါကြောင့်မို့လဲစိတ်ကောင်းရှိဖို့ကပထမလို့ပြောခဲ့တာဖြစ်တယ်လို့ဘုရားအဆုံးအမတော်တော်များများဟာလဲစိတ်ကိုအခြေပြုပြီးဟောခဲ့တာဖြစ်ပါတယ်ပြန်ချုံရရင်တော့စိတ်တည်ရှိအောင်နေထိုင်နိုင်ဖို့အတွက်ဆို1ကိုယ့်ရဲ့ပုံမှန်တွင်မြင်2ကိုယ့်ရဲ့လောရဲ့3ကိုယ့်ရဲ့စိတ်နေစိတ်ထားဒီ3ခုကိုပြုပြင်ဖို့လိုပါတယ်မကောင်းနေရင်ကောင်းလောင်အထုတ်ဖို့လိုမယ်ကောင်းလာပြီးရင်ရောကြမသွားအောင်စင်စဲမပြက်အထုတ်ဖို့လိုမယ်တကယ်တော့စိတ်တည်ရှိတယ်ဆိုတာကအလားတရားလိုပဲ subjective ဖြစ်ပါတယ်လူတယောက်ချင်းစီရဲ့အမြင်နဲ့ပဲဆိုင်တယ်ဥပမာအင်မတန်ဆိုးရုပ်လှပါတယ်ဆိုတဲ့ဂျမ်ဘတ်ကောင်းဆောင်ဟာသူ့ကိုထောက်ခံသူတွေကိုးကွယ်သူတွေသူ့မိသားစုဝင်တွေရဲ့မျက်စိထဲမှာတော့စိတ်တည်ရှိခြင်းရှိနေမှာပဲအဲ့ဒီလိုပဲဘာဘာရဲ့ကောင်းဆောင်တရားကိုသက်ဆိုင်ရာဘာဘာဝင်တွေကစိတ်တည်ရှိတယ်မြင်ကြပေမဲ့အပြင်လူတွေအတွက်ကြောင့်ဘာမှချူချူချာချာမခံစားရတာလဲဖြစ်နိုင်တယ်အဓိကအရေးကြီးဆုံးကတော့ကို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 မြင်တဲ့အမြင်မှာကိုဝန်းနာကိုသာတိဆိုတယ်လို့မျိုးကိုလို့ရက်ကိုတည်တယ်ကိုမကိုတည်တယ်ကိုမကောင်းတာကိုတည်တယ်လူတကာကချင်းကျူးအထင်ကြီးနေလေကိုဟာကိုတည်နေတော့မလုံးမလဲဖြစ်နေတယ်ရှက်ရွံ့နေတယ်ကိုကိုကိုစိတ်တည်ရှိတယ်လို့မခံစားရဘူးအပေါ်မှာပြောခဲ့တဲ့ insight out ပါပဲလူတွေရဲ့အထင်မြင်ကိုယ့်ရဲ့ပြင်ပပုံပန်းတွင်ပြင်ကနေတိဆောက်ထားတဲ့စိတ်တည်ရထက်ကိုယ့်ရဲ့အတွင်းနှင်းကနေစိတ်နေစိတ်ထားကနေဖြစ်တည်လာတဲ့စိတ်တည်ရှိမှုကသာအကောင်းဆုံးဖြစ်ပါတယ်ဒါကြောင့်စိတ်တည်ရှိခြင်းရင်စိတ်ကောင်းမွေးပါလို့ပဲပြောကြပါတယ်ဒေါက်တာဖြိုးတီဟာ